စင်တူလေးနဲ့ဩဒါဘောလုံးအင်ဂျီပေါ့နော်ကျွန်တော်အသင်းအင်ဂျီဩအသင်းကနာမည်ပါလဲမသိဘူး Drinker FC Drinker FC ဩဝါ Okay မိခွန်ဆိုလို့ရှိရင်တော့ကိုရဲ့ EH တွေကအချစ်ဆုံး EH ရဲ့နာမည်အစစလုံးကိုပြောပြပါနှာခေါင်းထဲမှာလုံးဝညှက်ထားနိုင်ပြီဆိုတော့မှယူသွားလို့ရမယ်နော် Okay Okay OB လုံးဝအကျင့်နေပဲခေါင်းရောမူးလားယောက်ျားလေးချင်းနမ်းရမယ်ဆိုရင်နမ်းရလားဖြေပါမေကလေးပုံစံနွဲ့နွဲ့နောင်နောင်အမူအရာတစ်ခုလောက်ပြပါစပါပြီအချိန်ဆမှတ်နေပြီအေးအော်ဟေးအဖေကွာရနေတွေ့လိုက်တယ်ထားလိုက်ရောလို့အော်မှတ်နေပြီအဲ့တော့ဟုတ်ကဲ့ထားလိုက်ရောအဲ့တော့အချက်မရရအောင်နော်